ပဲမင်္ဂလာပါရှင်ချူကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့စောဆိုး259အကောင့်ကတောင်းဆိုထားတဲ့ကြက်သေးမြင့်အချိုချက်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးကျွန်မကြက်အသေးမြင့်အချိုချက်ချက်ဖို့အတွက်ပေါ့နော်ကြက်အသေးမြင့်ကိုကျွန်မအရသာနေပါမယ်ရှင်အရင်ဦးဆုံးကျွန်မခရူးစီထည့်ပါရရှင်ပြီးရင်တော့ပဲငပြားရဲ့အကြီးရဲ့နနွေးမှုတ်ကဲစားရဲ့အချိုမှုတ်ကဲအားလုံးထည့်ပြီးတော့ကျွန်မအရသာနေပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အိုးပူလာတဲ့အတွက်ကျွန်မစီထည့်ပါပဲရှင်စီပူလာပြီဆိုရင်တော့စောစောကကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီဂျင်းထည့်ပါတယ်ရှင်ကြက်သေးမြင့်ဖြစ်တဲ့အတွက်ကျွန်မဂျင်းလေးပါထည့်ပြီးတော့ကြိတ်ထားပါတယ်နော်ပြီးသွားရင်တော့ဆက်နွင်းထည့်ပါမယ်ရှင်ပြီးတော့ကြက်သွန်လေးတွေရဲလာတဲ့အထိပေါ့နော်ထုံးစံအတိုင်းကျွန်မတို့မှွေပေးရပါမယ်ရှင်ဟုတ်ကဲ့ကြက်သွန်လေးတွေရဲပြီးမွေးလာတယ်ဆိုရင်တော့စောစောကအရသာနေထားတဲ့ကြက်အသေးမြစ်တွေထည့်ပါရရှင်ပြီးရင်တော့ကြာကြာလေးပေါ့နော်လုံးပေးပါမယ်ဟုတ်ကဲ့အဲ့လိုကြာကြာလေးလုံးပြီးသွားပြီဆိုတော့ကျွန်မရေထည့်ပါမယ်ရှင်အမြင့်လေးတွေနူးအောင်ပေါ့နော်ရေလေးထည့်ပြီးတော့တဲပါမယ်ရှင်အဖုံးလေးအုပ်ပါမယ်နော်ခုဆိုရင်တော့နည်းနည်းလေးစူလာတဲ့အတွက်ဟိုဘက်ဒီဘက်ကလေးလှန်ပေးရပါမယ်ရှင်ကြက်သေးမြင့်ဟင်းလေးကလည်းထမင်းစားမိန်ပါတယ်နော်ဟုတ်ကဲ့အဲ့လိုအဖုံးလေးကိုဖွင့်လိုက်ပိတ်လိုက်နဲ့ကျမတို့လှန်ပြီးတော့မှွေပေးရပါမယ်ရှင်ဟုတ်ကဲ့အရသာလေးမြည်ကြည့်ပါမယ်နော်ရေခမ်းတဲ့အထိပေါ့နော်ကျမတို့တည်ပေးရပါမယ်ရှင်ကျမတော့ရေကိုအရန်အခန်းလည်းမထားပါဘူးနော်စီကြံရေကြံလေးပေါ့နော်နည်းနည်းလေးထားပါလေရှင်စီပြန်ကြိုက်တဲ့လူကတော့စီပြန်လေးချပါနော်ထုံးစံအတိုင်းပေါ့ရှင်ခုနေထားလောက်ဆိုရင်ရပါပြီနော်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့သမင်းစားလို့လည်းမိန်နဲ့ကြက်အသေးမြင့်အချိုဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်